ကွန်ပျူတာအသစ်ဝယ်လို့ပဲဖြစ်ဖြစ်အခုရှိတဲ့ကွန်ပျူတာမှာပဲဖြစ်ဖြစ် CPU memory hard disk graphic တွေကဘာအမျိုးအစားတွေလဲဆိုတာကိုဘာ software တစ်ခုမှမလိုပဲအလွယ်ကူဆုံးဘယ်လိုစစ်ရမလဲဆိုတာကိုရှင်းပြပေးမှာပါ IT Kit Channel ကဤပညာနဲ့အဆက်တဲ့သတင်းချက်လက်များကိုစဉ်ဆက်မပြတ်တင်ဆက်ပေးမှာဖြစ်တာကြောင့် subscribe လုပ်ပေးထားကြပါအောင်နော်ကဲကောင်းပြီပရိသတ်တို့ဗီဒီယိုလေးတွားရအောင်နော် Test Manager ကိုတွားမယ်ဆိုရင် Test Bar ပေါ်မှာ right click ထောက်ပြီးတော့ Test Manager ကိုနှိပ်လိုက်ပါ Test Manager ကိုနောက်ထပ်နည်းလမ်းနဲ့တွားမယ်ဆိုရင် Control Order Delete ကိုတွဲပြီးနှိပ်ပြီးတော့ဖြစ်ဖြစ် Control Shift Escape ကိုနှိပ်ပြီးတော့ပဲဖြစ်ဖြစ်တွားလို့ရပါတယ်နံပါတ်1အနေနဲ့ကတော့ Advanced Test Manager ကိုတွားဖို့အတွက် More Detail ကိုထပ်နှိပ်လိုက်ပါနံပါတ်3အဆင့်မှာတော့ More Detail ကိုနှိပ်ပြီးတာနဲ့ Performance ဆိုတာထဲကိုဝင်လိုက်ပါနံပါတ်4အနေနဲ့ CPU နဲ့ပတ်သက်တာတွေကိုသိကျင်နေဆိုရင်တော့ CPU ဆိုတဲ့အထဲကိုဝင်လိုက်ပါအခုကျွန်တော်ဝိုင်းပြထားတဲ့နေရာလေးကတော့ CPU အမျိုးအစားအတိအကျကိုကြည့်လို့ရပါတယ်အခုဒီဇာတ်ကွက်မှာတော့ကိုသုံးနေတဲ့ CPU usage ကို graph နဲ့ပြပေးနေပါတယ်ဒီအောက်ကနေရာမှာတော့ခိုးဘယ်နှခု L1 L2 L3 cache တွေကဘယ်လောက်လဲဆိုတာကိုဒီတေးပြနေပါတယ်နံပါတ်5အနေနဲ့ memory နဲ့ပတ်သက်တာတွေကိုသိကျင်တယ်ဆိုရင်တော့ဒီထဲကိုဝင်လိုက်ပါဒီမှာတော့ memory gig ဘယ်လောက်ရှိလဲဆိုတာကိုစက်ကြည့်လို့ရပါတယ်ထုံးစံအတိုင်းအခုဒီဇာတ်ကွက်မှာတော့ကိုသုံးနေတဲ့ memory usage ကို graph နဲ့ပြပေးနေပါတယ်အောက်မှာတော့ available gig memory speed ကွန်ပျူတာမှာ slot ဘယ်နှခုလွတ်လဲဆိုတာကိုအတိအကျပြပေးတာပါတယ်နံပါတ်6ကတော့ disk နဲ့ပတ်သက်တာတွေကိုသိကျင်တယ်ဆိုရင်တော့ဒီထဲကိုဝင်လိုက်ပါဒီမှာတော့မိမိတို့ဆက်မှာ disk ကဘာ model လဲဆိုတာကိုစစ်ကြည့်လို့ရပါတယ်ထုံးစံအတိုင်းဒီဇာတ်ကွက်မှာတော့ကိုသုံးနေတဲ့ disk usage ကို graph နဲ့ပြပေးနေပါတယ်ဒီအောက်နားလေးမှာတော့ disk ပမာဏကိုပြပေးထားပါတယ်နံပါတ်9အခုဆိုရင်နောက် hard disk တစ်လုံးကိုထပ်ကြည့်ကြည့်ပါမယ်အခုကျွန်တော်ဝိုင်းပြထားတဲ့နေရာလေးမှာခုနကလို hard disk နာမည်မဟုတ်တော့ပါဘူး hard disk တစ်လုံး partition တစ်ခုပဲရှိတယ်ဆိုရင်တော့ disk 0ပဲပြနေပါလိမ့်မယ် size ပမာဏကလည်း 256GB မဟုတ်တော့ပဲ1 terabyte ထိပြောင်းသွားတာတွေ့ရပါမယ်နံပါတ်8ကတော့ internet speed ကိုကြည့်ချင်ရင်တော့ external or wifi ဆိုတာကိုရွေးပေးပါ external or wifi နေရာမှာတော့ထွေထူးထူးမရှိပါဘူး internet speed နဲ့ IP address ကိုပဲကြည့်ဖို့ရှိပါတယ်နံပါတ်9ကတော့ GPU ဆိုတာကကျွန်တော် graphic card ကိုပြောတာပါကျွန်တော်ဝိုင်းပြတဲ့နေရာမှာတော့ graphic card အမျိုးအစားကိုကြည့်လို့ရပါတယ်ဒီမှာကတော့ graphic ဘယ်လောက်ရှိလဲဆိုတာပြပေးထားပါတယ် dedicated GPU ဆိုတာကတော့ graphic card ကိုပြောတာဖြစ်ပြီးတော့ share GPU ဆိုတာက memory ကနေမျှသုံးတဲ့ပမာဏ onboard graphic ကိုပြောတာဖြစ်ပါတယ်ဒီနည်းအဖြစ်သင်တို့ရဲ့ကွန်ပျူတာအစိတ်ပိုင်းလေးတွေအကြောင်းကိုသိရှိနိုင်ပါတယ်ကွန်ပျူတာတွေဆက်မတက်တဲ့အခါအကြမ်းဖြင့်စမ်းသပ်တဲ့ဗီဒီယိုလေးကနောက်တင်ဆက်ပေးမှဖြစ်တာကြောင့် IT Kit Channel လေးကို subscribe လုပ်ပေးပြီးတော့ဤပညာနဲ့အဆက်တဲ့သတင်းချက်လက်များကိုစဉ်ဆက်မပြတ်စောင့်မျှော်ကြည့်ရှုအားပေးကြပါအောင်နော်ကျေးဇူးတင်ပါတယ်